အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ reorder question number 80ဖြစ်တဲ့ Mario the Andrade ဆိုတဲ့ reorder question ကိုဘယ်လိုဖြေမလဲဆိုတာကိုအတူတူကြည့်လိုက်ကြရအောင်เนาะပထမဦးဆုံးအနေနဲ့ skimming and scanning လုပ်မယ် skimming and scanning လုပ်ပြီးမှဒီ reorder ဟာဘာအကြောင်းကိုပြောတာလဲဆိုတာသိအောင်လုပ်ရမှာဖြစ်ပါတယ်ဆိုတော့ဒီမှာ skim and scan လုပ်လိုက်တော့ mission record music record ဆိုတော့ဒီစာပိုက်ဒီ music နဲ့ပတ်သက်တဲ့ record တွေကိုmission လုပ်တဲ့အကြောင်းပေါ့နော်တခုခု mission လုပ်တဲ့အကြောင်းကိုပြောတာဖြစ်မယ်ဆိုတာသိသွားပြီဒါပြီးရင်တော့ topic sentence ရှာမယ် topic sentence ရှာဖို့အတွက်စာကြောင်းတစ်ကြောင်းချင်းစီရဲ့အစလေးတွေဖတ်ကြည့်မယ် early in 1938ဆိုတော့တိတ်တိကျသေးဘူး but the Brazilian mission ဆိုတော့သူဒီ topic sentence ဖြစ်နိုင်တော့ဘူး his intention was ဆိုတော့လေ in his လို့ပါတယ်ဒါကြောင့်မို့လို့ topic sentence ဖြစ်နိုင်မှုအရှိမတစ်ခုခုကို his ဆိုတာဘာတူလဲဆိုတာဘာတူကိုရည်ညွှန်းထားတာလည်းမသိလို့ traveling by truck horses and donkey they recorded they ဆိုတာဘာတူကိုပြောတာလည်းမသိဘူးဆိုတော့သူလည်း topic sentence ဖြစ်နိုင်တော့ဘူးဆိုတော့ဒီတစ်ခုပဲကြံနေဆိုတော့ဒါဟာ topic sentence ဖြစ်ရမယ်ဖတ်ကြည့်မယ် earlier in 1938 Mario the Andrade the municipal secretary of culture here dispatched a 4-member folklore research mission to the northeastern hinterlands of Brazil on a similar mission so တော့အဲ့ဒီခုနှစ်မှာဒီလူကသူဒီ folklore research mission ထဲက၄ယောက်ကိုတဲ့ northern eastern hinterlands of Brazil မှာဒီဟာ similar mission လို့ဖို့အတွက်ကိုလူ၄ယောက်ကိုပို့လိုက်တယ်တဲ့ပြီးကြတော့သူရဲ့အတွဲကိုရှာမယ် but Brazilian missions ended up ဆိုတော့ဒါမဖြစ်နိုင်သေးဘူးသူရဲ့အတွဲမဖြစ်နိုင်တော့သေးဘူး his intention was ဒါဖြစ်နိုင်တယ်နော်ပို့လို့လိုက်တယ် his intention ရည်ရွယ်ချက်ကတော့ to record as much music as possible as quickly as possible before encroaching influences like radio and cinema began transforming the region's distinctive culture ဆိုတော့သူရဲ့ရည်ရွယ်ချက်ကပါလဲဆိုတော့အဲ့မှာ music တွေကိုရနိုင်တဲ့လောက်နဲ့မြန်လေးပေါ့နော် record လုပ်ခိုင်းခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ radio တွေရုပ်ရှင်ရုံတွေကနေလွှမ်းမိုးပြီးမှသူတို့ရဲ့ data မှာရှိတဲ့distinctive culture တွေကိုလွှမ်းမိုးပြီးမှမပြောင်းလဲသွားခင်မှာပေါ့နော်ဒါတွေကိုသူ record လုပ်ခိုင်းခြင်းတဲ့အတွက်ကြောင့်မလို့ဟုတ်တယ်တဲ့ဒါပြီးတော့နောက်ထပ်သူရဲ့အတွဲဆက်ကိုထပ်ရှာမယ် but the Brazilian mission the collection ended up traveling by truck horse and donkey they recorded whoever whatever seems to be interesting ဆိုတော့ဒါဒီသူရဲ့အဖြစ်ဖြစ်လောက်တဲ့ record လုပ်ခိုင်းလိုက်တယ် music တွေကို record လုပ်ခိုင်းလိုက်တယ်ဒီလူလေးယောက်ကိုဆိုတော့ traveling by truck horse and donkey they recorded whoever and whatever seemed to be interesting ဆိုတော့နော် truck တွေ horse တွေ donkey တွေနဲ့ခီးတွားပြီးမှသူတို့တွေကဘဒုကိုမဆိုနော်သူတို့စိတ်ဝင်စားတဲ့ဘဒုကိုမဆိုဘာကိုမဆို record လုပ်ခဲ့ကြတယ်တဲ့အဲ့ဒီထဲမှာပါတဲ့ဟာတွေ piano carriers ပေါ့နော် cowboys backer voodoo fairs walkers အကုန်လုံးပဲသူတို့ dance troupe and even children at play ကလေးတွေအထိတောင်မှအကုန်လုံးသူတို့ record လုပ်ခဲ့ကြတယ်တဲ့ but the Brazilian missions the collection ended up languishing in vaults here ဒါပေမဲ့လည်းနောက်ဆုံးမှာတော့ဒီ Brazilian mission ပေါ့နော် Brazilian ရဲ့ mission ကြီးကဒီမှာပဲအဲ့လိုပဲပြီးသွားတယ်ပေါ့နော်ဆိုတော့အခုကတော့အားလုံးစီလို့ပြီးသွားပြီပေါ့နော်စီလို့ပြီးသွားတဲ့အဖြေကိုဟုတ်လားမဟုတ်လားကြည့်မယ် okay အဖြေကတော့အားလုံးမှန်သွားပါပြီ तू ကတော့ဒီမှာပေါ့နော်ဆိုတော့ဒီမှာ तू ကိုဖတ်ကြည့်ပြီးတဲ့အခါမှာ तू နဲ့အတွဲလေးတွေကိုလိုက်ဖတ်ကြည့်ပြီးမှပြန်ရှာထားတာဖြစ်တယ်အတွဲရှာဖို့အတွက်ကတော့စာကြောင်းတစ်ကြောင်းချင်းစီရဲ့အစလေးတွေကိုပဲဖတ်ရုံနဲ့မရပါဘူး तू ကတစ်ကြောင်းချင်းစီကိုဖတ်ရမယ်ဖတ်ပြီးတဲ့အခါမှာအဓိပ္ပာယ်ကိုနားလည်မှ သူနဲ့ကိုက်ညီတဲ့ဟာပေါ့နော်
ဖြစ်စဉ်တစ်ခုပြီးတစ်ခုလာတဲ့ဟာမျိုးဆက်တဲ့ဟာတွေကိုတွဲပေးလို့ရမှာဖြစ်ပါတယ်ဒီတိုင်းပဲစာပိုက်ကိုစာလုံးကိုပဲကြည့်ပြီးမှ matching words တို့ပါတော့အဲ့လို method နဲ့ပဲသုံးလိုက်ပြန်ရင်လည်းစာကြောင်းကိုတော့ပြီးအောင်ဖတ်ပေးမှပဲဒီဟာကိုဖြေထားတာဒီတေချာလားမတေချာလားဒီ chapter စစ်ပေးရမှာဖြစ်ပါတယ်အားလုံးကကျေးဇူးတင်ပါတယ်